ပြီးခဲ့တဲ့ဩဂတ်စ်လအတွင်းကတနင်္ဂနွေလုံးအတိုင်းအတာနဲ့မီးလောင်ကျွမ်းမှု66ကြိမ်ဖြစ်ပွားခဲ့ပြီးသေဆုံးသူ4ဦးရှိခဲ့ကာ5ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြန်မာနိုင်ငံမီးသတ်တပ်ဖွဲ့ဌာနချုပ်သတင်းထုတ်ပြန်ချက်အရသိရပါဗျ။မီးလောင်ကျွမ်းမှုဖြစ်ပွားခဲ့တာတွေအနက်ပေါ့ဆမီးကြောင့်အများဆုံးလောင်ကျွမ်းခဲ့ရပြီးစုစုပေါင်းအကျဉ်းရေ25ကြိမ်အထိရှိခဲ့တာဖြစ်ပါတယ်။ဒုတိယအများဆုံးလောင်ကျွမ်းမှုကတော့လျှက်စစ်မီးကြောင့်ဖြစ်ပြီးအကျဉ်းရေ24ကြိမ်ရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်မီးဖို့မီးကြောင့်လောင်ကျွမ်းမှု18ကြိမ်၊တောင်းကျန်းသူရှုံမီးကြောင့်14ကြိမ်၊မတမာသူရှုံမီးကြောင့်12ကြိမ်၊အလိုအလျောက်မီး2ကြိမ်နဲ့တောမီးနဲ့မိုးချိုးပစ်မှုကြောင့်မီးလောင်ကျွမ်းမှုကတော့တစ်ကြိမ်စီဖြစ်ပွားခဲ့တယ်လို့သိရပါတယ်။မီးလောင်ကျွမ်းမှုဖြစ်ပွားခဲ့တဲ့နေရာတွေမှာတော့ရခိုင်ပြည်နယ်အတွင်းမီးလောင်ကျွမ်းမှုအကြိမ်20နဲ့အများဆုံးဖြစ်ပွားခဲ့ပါတယ်။စကိုင်းတိုင်းဒေသကြီးမှာတော့ဒုတိယအများဆုံးဖြစ်ပွားခဲ့ပြီးမီးလောင်မှုအကျဉ်းရေ15ကြိမ်နဲ့ရန်ကုန်တိုင်းဒေသကြီးမှာ12ကြိမ်နဲ့ဒုတိယအများဆုံးဖြစ်ပွားခဲ့တယ်လို့သိရပါဗျ။ဒါအပြင်ပဲခူးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာမီးလောင်ကျွမ်းမှု7ကြိမ်စီဖြစ်ပွားခဲ့ပြီးမကွေးတိုင်းဒေသကြီးမှာ6ကြိမ်နဲ့အေရီတိုင်းဒေသကြီးမှာ9ကြိမ်စီ၊တနင်္သာရီတိုင်းဒေသကြီးမှာ4ကြိမ်၊ကချင်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာ3ကြိမ်စီ၊မွန်ပြည်နယ်မှာ2ကြိမ်၊ကယားပြည်နယ်နဲ့ချင်းပြည်နယ်တို့မှာ1ကြိမ်စီဖြစ်ပွားခဲ့ပါဗျ။နေပြည်တော်မှာတော့မီးလောင်ကျွမ်းမှုဖြစ်ပွားခဲ့ခြင်းမရှိခဲ့ဘူးလို့သိရပါဗျ။ဒီလိုမီးလောင်ကျွမ်းခဲ့မှုကြောင့်အင်ဂျီအဆောက်အုံ1,000လုံးပျက်စီးဆုံးရှုံးခဲ့ပြီးရွှေဆန်အကောင်ရေ130တေကြီးခဲ့ကမီးပေးဒုက္ခသည်103ဦးရှိခဲ့တာဖြစ်ပါတယ်။မီးလောင်ကျွမ်းမှုတွေအနက်ရခိုင်ပြည်နယ်မောင်တော်ဒေသအတွင်းမှာတော့အကြမ်းဖက်မီးရှို့မှုတွေကြောင့်မီးလောင်ကျွမ်းမှု14ကြိမ်အထိရှိခဲ့ကအင်ဂျီ935လုံးလောင်ကျွမ်းခဲ့ရပြီးဆုံးရှုံးမှုတန်ဖိုးနဲ့ဒုက္ခသည်ဦးရေကိုတော့စီစစ်နေရဆဲဖြစ်တယ်လို့မြန်မာနိုင်ငံမီးသတ်တပ်ဖွဲ့ဌာနချုပ်သတင်းထုတ်ပြန်ချက်အရသိရပါတယ်။